အင်္ဂလိပ်ပြဆက်စီယာရှိတ်စပီးယားကွယ်လွန်ခြင်းနှစ်လေးရပြည့်အခမ်းအနားကိုရန်ကုန်တက္ကသိုလ်မှာပြုလုပ်ခဲ့ပါတယ်။ဒီသတင်းကိုတော့သတင်းတောက်ဟေမာဝင်းကတင်ဆက်ပေးမှာပါ။အခုတင်ဆက်နေတဲ့ရှိတ်စပီးယားပြဆက်တင်ဆက်မှုတွေကဗြိတိသျှကောင်စီနဲ့ Great Britain Campaign တို့ပူးပေါင်းတင်ဆက်ပေးတာဖြစ်ပါတယ်။ရန်ကုန်မြို့နီးနားမှာရှိတဲ့ရန်ကုန်တက္ကသိုလ်၊ဒဂုံတက္ကသိုလ်၊အရှေ့ပိုင်းတက္ကသိုလ်နဲ့အနောက်ပိုင်းတက္ကသိုလ်မှာအင်္ဂလိပ်စာတက်ရောက်နေတဲ့ကျောင်းသားကျောင်းလူတွေဟာရှိတ်စပီးယားရေးသားခဲ့တဲ့ပြဆက်တွေကိုတရုတ်ပြဖျော်ဖြေခဲ့တာဖြစ်ပါတယ်။ဒီမှာခက်ခဲတာတော့တချို့ဟာပိုင်းနေပြီးတော့ရှိရပါတော့။ဒါပေမဲ့ကောင်းပါတယ်။သမီးကတော့ကြိုက်ပါတယ်ဒီလိုမျိုး UBS ပြဆက်ကိုဘာဖြစ်လို့လဲဆိုတော့လူငယ်လေးဖြစ်တဲ့ teenager school student အရွယ်လေးဖြစ်တာကြောင့်လို့ဘာဖြစ်လို့ left a fairly တော့ရှိတင်တယ်လေ။နည်းနည်းလေးတော့အထူးချမ်းသာပေါ့။ဘာဖြစ်ပြောတစ်ခါမှလည်းအလောက်ထိဟိုဟာဒီ play တယ်လည်း participate မလုပ်ပေးဘူးလေ။အဲကြောင့်ဘာဖြစ်ပြောပြောပါတယ်။အခုလို participate လုပ်ပြောဒီ Shakespeare ဆိုတဲ့တကယ်ကိုနာမည်အရင်တော့ English မှာ foreign မှာနည်းငယ်နာမည်ကြီးခဲ့တဲ့ဒီ playwright ယောက်ကိုလည်းကိုမမေ့တော့ဘူးပေါ့။ဒီကပွဲကိုတော့တက္ကသိုလ်တစ်ခုချင်းစီကိုပြဆက်တပုတ်စီနဲ့ကပြဖြောပြေးသွားခဲ့တာပါဒီပြဆက်တင်ဆက်မှုကအင်္ဂလိပ်စာသင်ကြားနေတဲ့ကျောင်းသားကျောင်းသူတွေအတွက်အထောက်အကူဖြစ်ဖို့လည်းရည်ရွယ်တာဖြစ်ပါတယ်ခါတိုင်းစာတင်တဲ့အခါမှာရိုးရိုးကြီးပေါ့နော်ဒီလိုတင်တာနဲ့ဆိုင်လက်တွေ့ကိုယ်တွေတိဆောင်ဝင်ရတဲ့ပြဿနာပေါ့လို့သူအများစိတ်ဝင်စားသွားပါတယ်။နောက်ဒီလိုပွဲတွေနောက်ရှိတဲ့အဲကျောင်းမှာလည်းလုပ်ပေးပါခရီးတွေတောင်းဆိုပါတယ်။ကျောင်းမှာတော့ညီမစဉ်းစားပါတယ်ဒီပွဲပြီးသွားရင်တော့နောက်နေ့တင်ကြရင် year alike ပေါ့ first year to final year honor study ပေါ့အတန်းနဲ့ရ one season သရုပ်ဆောင်နဲ့ပြိုင်ပွဲ Shakespeare ရဲ့ play ပြိုင်ပွဲတော့ညီမလုပ်ပေးတယ်လို့ညွှန်မှန်းထားပါတယ်။ခရီးတွေအများစိတ်ဝင်စားပါတယ်ဝီလီယံရှိတ်စပီးယားရဲ့စာပေလက်ရာနဲ့ယဉ်ကျေးမှုကပညာရေးနဲ့လူ့အဖွဲ့အစည်းပေါ်ဩစာတက်ရောက်မှုကိုဂုဏ်ပြုတဲ့အနေနဲ့တင်ဆက်တာလို့စီစဉ်သူကပြောပါတယ်။ပြီးခဲ့တဲ့ဧပြီလ24ရက်မှာတော့ရှိတ်စပီးယားကွယ်လွန်တာနှစ်400ပြီးခဲ့ပြီဖြစ်တဲ့အတွက်ရှိတ်စပီးယားကွယ်လွန်မှုအထင်အမှတ်အဖြစ်အမှုပညာပြဆက်အဖွဲ့တွေကျောင်းအသင်းအဖွဲ့တွေပညာရှင်တွေဆရာတွေအမှုပညာရှင်တွေနဲ့အတူကမ္ဘာအရရမှာလည်းကျင်းပနေတယ်လို့သိရပါတယ်။ကျမဟေမာဝင်းပါ